ရန်ကုန်တိုင်းစိတ်ကြီးခနောင်တို့မြို့နယ်မျိုးသားဒီမိုကရေစီအဖွဲ့ချုပ်ဆိုင်မုတ်တင်ပွဲနဲ့ရုံးခန်းဖွင့်ပွဲအခမ်းအနားကိုဖေဖော်ဝါရီလ22ရက်နေ့မနက်ပိုင်းကစိတ်ကြီးခနောင်တို့မြို့နယ်မှာကျင်းပပြုလုပ်ခဲ့ပါတယ်။ဒီအခမ်းအနားကိုမျိုးသားဒီမိုကရေစီအဖွဲ့ချုပ်သဘာပတိအဖွဲ့ဝင်တွေဖြစ်တဲ့ဦးတင်ဦးဦးဆောင်နိုင်နိုင်နဲ့မျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်တွေဒေသခံပြည်သူအယောက်900ခန့်တက်ရောက်ခဲ့ကြပါတယ်။ခန္ဓာမှာဥတည်ဦးက2008ဖွဲ့စည်းပုံဥပဒေထဲမှာပြဋ္ဌာန်းထားတဲ့ဒီမိုကရေစီနီးမကျတဲ့ဥပဒေတွေကိုလွှတ်တော်တွေရောက်ရင်စ조사ပြင်ဆင်သွားမယ်လို့ဆိုပါတယ်။2008ဖွဲ့စည်းပုံကျတဲ့ဥပဒေထဲမှာပါတဲ့ဒီမိုကရေစီမကျလာတဲ့တို့ခုနကျွန်တော်ပြင်ဆင်ရဖြစ်တဲ့ပြည်သူပြည်သားတွေရပါပဲဖြစ်တဲ့ဒီမိုကရေစီရဲ့အလားအခွင့်အရေးလွတ်လပ်မှုအခွင့်အရေးဒီမိုကရေစီအခွင့်အရေးလူအခွင့်အရေးနဲ့ပတ်သက်တဲ့ဆိုင်ဆိုင်တဲ့ပတ်သက်တဲ့ဥပဒေတွေကိုကျွန်တော်တို့ဖြုတ်တော်တွေရောက်ရင်စ조사ပြီးတော့ဒါမျိုးအေးချမ်းတော်နီ၊ငင်းချမ်းတော်နီ၊စီယုံတော်နီနဲ့ဒါနဲ့တော်တော်တိုးကျပြီးပြည့်စုံသေးတော့မှာဖြစ်ပါလား။နေဆက်တွေမှာဖြစ်ပွားနေတဲ့ပြည်တွင်းစစ်ပွဲတွေကိုလည်းအေးချမ်းစွာနဲ့ရပ်တန့်စေဖို့စ조사သွားမယ်လို့ပြောပါတယ်။အချင်းပြည်နယ်တွေမှာရှမ်းပြည်နယ်အချို့မှာလက်နက်ကပြည်ပြကဖြစ်နေတာရှိပါသေးတယ်။ဒါတွေကိုလည်းအများဆုံးအေးချမ်းစွာငင်းချမ်းစွာဆွေးနွေးပြီးတော့ပြည်လဲပြီးတော့အားလုံးပါဝင်နိုင်တာဆောင်ရွက်ဖို့ဆိုရင်လူပတ်မှုကိုလည်းပဲကျွန်တော်အဖွဲ့အစည်းအားလွတ်တော်တဲ့မှာဒါကိုကြိုးပမ်းပြီးဆောင်ရွက်တော့မှာဖြစ်ပါတယ်။ဖွဲ့ချုပ်အနေနဲ့လုံသမားလေသမားတွေရဲ့ဘဝတွေကိုတိုးတက်မြင်မာစေဖို့အတွက်လည်းရွေးကောက်ပွဲဝင်ခဲ့တာလို့ဆိုပါတယ်။အခြေခံအရေးကြီးတဲ့စည်ရဲတောင်းမှုလေသမားတွေကအလုံသမားများတို့ဒီဘဝကိုပုံမှုပြီးကောင်းမွန်တာအောင်လုပ်ကြပေးမယ်ဆိုတဲ့ဘုံမူတီချက်ပေါ်မှာကျွန်တော်လည်းသဘောကျတယ်သူတို့လည်းလုံမယ်လို့ဆိုတယ်ဒီအောင်အဲ့ဒီဘုံမူတီချက်မှာလုံနိုင်အောင်ဆိုပြီးတော့လည်းကျွန်တော်တို့ကဒီနေ့ချစ်တဲ့ရောက်လို့တွေ့ရောက်ပွဲဝင်တာဖြစ်ပါတယ်နော်ရောက်ပွဲမှာဝင်ပါတယ်ပြတော့ဒီကပြောရတယ်ဘာပြောရလဲဆိုလို့ရှိရင်အာဝင်မဲ့အဖွဲ့ကြီးအောင်48နေရာပဲဂျာရောက်တော့ပွဲအကုန်လုံးနိုင်တော့48နေရာပဲတဲ့ဟုတ်လားအရင်ရရှိတဲ့အဖွဲ့ကြီးလည်းသူတို့ပါရတာပဲသူတို့ကမှဟိုဒုတိယအကြီးမှအနေနဲ့တဲ့အဖွဲ့ကြီးကိုဘယ်ကြောနိုင်မလဲကြောနိုင်ပါလေတရားကောင်းတသောမှုကြီးမြင့်မြတ်တည်တယ်ဆိုတာဒီစကားလုံးမှာရှိပါတယ်ဥဆောင်နိုင်ကလည်းစိတ်ကြီးခနောင်တို့မျိုးသူမျိုးသားတွေနဲ့မျိုးသားဒီမိုကရေစီဖွဲ့ချုပ်တို့လက်တွဲပြီးတိုင်းပြည်နယ်လူမျိုးကောင်းစားရေးအတွက်ဆက်လက်လှုပ်ဆောင်နိုင်မယ်လို့ယုံကြည်ကြောင်းသူ့ရဲ့မိခွန်းမှာထည့်သွင်းပြောကြားခဲ့ပါတယ်။ဒီလိုဒီနေ့ညမှာအမျိုးသားလူမျိုးတွေကိုထောက်ခံအားပေးတယ်။ဒီမှာပြည့်တော်လုံးဝကျေးဇူးတင်ပါတယ်။အပြည့်အဝလည်းဂုဏ်ယူပါတယ်။မျိုးသားဒီမိုကရေစီအဖွဲ့ဝင်တွေအဖြစ်နဲ့တော့လောက်အဖွဲ့ဝင်ဖြစ်တဲ့မဆောင်ရနေတဲ့ခါမှာလည်းမျိုးသားဒီမိုကရေစီဖွဲ့ချုပ်ရဲ့နိုင်ငံရေးလှုပ်ရှားများကိုထောက်ခံအားပေးပူညီရဲ့မျိုးသူမျိုးသားများစိတ်ကြီးခနာလို့အစင်လာကောင်းသောယူနီမျိုးသားများကကျွန်တော်နဲ့အတူတူကတန်းပြီကောင်းစားရေးအများကောင်းစားရေးကိုဆက်လက်ဆောင်ရွက်နေလို့ယုံကြည်ပါတယ်။ဆောင်ရွက်နေတယ်လို့လည်းယုံကြည်တဲ့အတွက်ကြောင့်ဖိတ်ခေါ်ပါလိုက်လို့ကြိုးစားရင်းနဲ့ကျွန်တော်ဒီကုန်းချုပ်ပါတယ်ခင်ဗျာ။ခန္ဓာပီးမှာအောင်ပွဲထိမ့်မဲ့အနေဖြင့်အိုးစီပုံပေါင်းတွင်လည်းဖျော်ဖြေခဲ့ပါတယ်လွတ်တော်မှာလက်လက်နေတဲ့နေရာတွေအတွက်ကျင်းပပြုလုပ်တဲ့ဧပြီ1ရက်ဂျာပြတ်ရွေးကောက်ပွဲကိုဝင်ရောက်ရှင်ပြိုင်ဖို့ကြေညာပြီးနောက်ပိုင်းမျိုးသားဒီမိုကရေစီဖွဲ့ချုပ်အနေနဲ့ပါတီရုံးခန်းတွေကိုနိုင်ငံအနှံ့မှာဖွင့်လှစ်နေတာဖြစ်ပါတယ်ခင်ဗျာ။